ကမ္ဘာရေနံလမ်းကြောင်းကို drone လေးတစ်စီးနဲ့ပိတ်ဆို့လိုက်ရုံနဲ့တင်တို့ကျွန်တော်တို့ရဲ့စီးပွားရေးဘယ်လောက်ထိခိုက်သွားမလဲသိပါသလားအရှိအလေပိုင်းကစစ်ပွဲကတင်အိတ်ကတ်ထဲထိရောက်လာပါပြီဟော်မုစ်ရေလက်ကြားကိုဖြတ်ပြီးရေနံတင်သင်းမောတွေမသွားနိုင်တော့ဘူးဆိုရင်ကဘာကြီးအတွက်ဘာတွေဖြစ်လာနိုင်လဲ အလွန်ရိုးရှင်းပါတယ်ဓာတ်ဆီဆိုင်တွေမှာစီဈေးတွေအစမတန်ထိုးတက်သွားပါမယ်ဒရုန်းတစ်စီးကသင်္ဘောတစ်စီးကိုမှန်သွားပြုံနဲ့ကျန်တဲ့သင်္ဘောတွေအားလုံးအဲ့လမ်းကနေသွားရဲတော့မှာမဟုတ်ပါဘူး ဒီတော့ဒီကိစ္စကအရှိအလေပိုင်းဒေတာတွင်ပြဿနာတက်တက်မဟုတ်တော့ဘူးပေါ့ လုံးဝမဟုတ်တော့ပါဘူးရေနံစီးစီးမှုရက်တန့်သွားတာနဲ့ကဘာတဝမ်းလုံးမှာကုန်စည်နှုန်းတွေကြီးမြင့်လာမယ်ငွေကြေးဖောင်းပွားမှုတွေဖြစ်လာမယ်ဥရောပကနိုင်ငံတွေဆိုရင်အခုကတည်းကစတင်ပြီးစိုးရိမ်ထိတ်လန့်နေကြပါပြီအမေရိကန်မှာလည်းအလုတ်လက်မဲ့ပြဿနာနဲ့စီးပွားရေးအကျက်တေးတွေစက်တိုက်ဖြစ်လာပါလိမ့်မယ်တီးငယ်တဲ့ဒရုန်းတိုက်ခိုက်မှုတစ်ခုကကမ္ဘာစီးပွားရေးတစ်ခုလုံးကိုကင်လုတ်ပစ်နိုင်တဲ့အစွမ်းရှိနေပါတယ်